ကရင်ပြည်နယ်ဖားပွန်ခရိုင်ကော်တူးလေအုပ်ချုပ်နယ်မြေတပ်မဟာ၅နယ်မြေရှိအကျန်းဖက်စစ်ကောင်စီ၏ခေါ်ပုတ်တပ်စခန်းအတွက်ရိတ်ခါများကိုနေရင်ဖြင့်ပို့ဆောင်နေရတယ်လို့နယ်မြေကန်တရင်ရင်မြစ်ထံမှသိရပါရယ်အကျန်းဖက်စစ်ကောင်စီတပ်ဖွဲ့များကလည်းဖားပွန်ပြူဟန်တို့ပြန်ပူးပေါင်းဖို့ကြိုးပမ်းလျက်ရှိတယ်လို့တရင်ရင်မြစ်ကဆိုပါရယ်ခေါ်ပုတ်တပ်စခန်းတွင်စခန်းထိုင်အကျန်း
တချို့မှအကျန်းဖက်စစ်ကောင်စီတက်အင်အားနဲ့ပေါင်းလိုက်ရင်ခေါ်ဗုဒ္ဓစခန်းမှာအင်အား200မှ400အထိရှိမယ်လို့ဆိုပါတယ်။လက်ရှိမှာခေါ်ဗုဒ္ဓစခန်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့များဝိုင်းဝန်းပိတ်ဆို့ထားပြီးနေ့စဉ်နှီးပါပစ်ခတ်တံတွေကားနေရတယ်လို့ဒေသခံရွာသားတွေကလည်းပြောပါတယ်။ခေါ်ဗုဒ္ဓဘက်မှာမနက်ပိုင်းရောညဘက်တွေမှာရောတနက်တံတွေနေတိုင်းလိုလိုကြားနေရတယ်။အကျန်းဖက်စစ်ကောင်စီတပ်ဖွဲ့ကဖာပွန်စခန်းကိုပြန်ဖို့ကြိုးစားနေတယ်။တော်လန်ရေးတက်ကလည်းသူတို့ပိတ်ဆို့ထားတယ်။အဆိုပါဒေသခံကပြောပါတယ်။ဒါအပြင်လာမည့်ဇွန်လ20ရက်နေ့နောက်ပိုင်းတွင်အကျန်းဖက်စစ်ကောင်စီကကော်သူးလီအုပ်ချုပ်နယ်မြေတပ်မဟာငါးနယ်မြေတန်လွင်မြစ်တလျှောက်တွင်လေရင်ဖြင့်ဘုံကျဲတိုက်ခိုက်မည်ဟုကြားသိရလို့ဒေသခံရွာသားတချို့ကသတိထားနေထိုင်ရတယ်လို့ဆိုပါတယ်။လေရင်ကင်းထောက်တွေလာတာရှိတယ်။ရွာထဲရောတောင်ရထဲမှာရောပြစ်ချတာရှိတယ်။သတိထားပြီးနေရတာညဘက်လေရင်တန်ကြားရင်တချို့ကထွက်ပြေးတိမ်းရှောင်တာရှိတယ်။မကြောက်တဲ့လူတော့မပြေးဘူး20ရက်နေ့မှာလေရင်လာပြစ်မယ်အားတော့သတိထားနေရတာလာမလာတော့မသိဘူးဒါပေမဲ့ရွာသားအချင်းချင်းသတိပေးထားတာတော့ရှိတယ်ခုတန်လွင်မြေကမ်းရှိဒေသခံရွာသားတဦးကပြောပါတယ်လက်ရှိတွင်ဖာပွန်အခြေစိုက်စစ်ကောင်စီဗျူဟာကုန်းတက်စခန်းမကြရေးပြင်ဆင်မှုများအကြံဖက်စစ်ကောင်စီကအပြင်းထန်စ조사နေပြီးခေါ်ဖို့စခန်းမှာအကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဖာပွန်လက်ကျန်တပ်စခန်းကတပ်ဖွဲ့ဝင်များနဲ့ပြန်လည်မပူးပေါင်းနိုင်အောင်တော်လှန်ရေးတပ်ဖွဲ့များကပိတ်ဆို့ဟန်တားလျက်ရှိတာကြောင့်အကျန်းဖက်စစ်ကောင်စီကကုန်းချောင်းဖြင့်ရိခာမပိုးနိုင်ပဲလေချောင်းဖြင့်ပို့ဆောင်နေရတယ်လို့သတင်းရင်းမြစ်ကဆိုပါတယ်ပြီးခဲ့တဲ့ရက်ပိုင်းကလေရင်နဲ့ရိခာလာပြစ်ချပေးတာကြားရတယ်လက်နက်ခဲရန်လဲပါမယ်မိုးလဲတအားရွာတော့တေချာမမြင်ရဘူးလေရင်တန်နဲ့ပစ္စည်းပြစ်ချတန်တော့ကြားတယ်လေရင်ကလည်းရန်တမ်းပြီးပြစ်ခတ်တာရှိတယ်ခုဒေသခံတဦးကပြောပါတယ်တရဲချောင်းမြို့အခြေဆိုင်စစ်ကောင်စီခြေမြန်တက်ရင်ခမရ403နှင့်ခမရ404မှအကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များသည်ပြီးခဲ့သည့်ယနေ့မှစတင်ပြီးအဆိုပါကြေးရွာတဲသို့စစ်ကြောင်းထိုးဝင်ရောက်ပြီးနောက်ဒေသခံများကိုပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်များနှင့်ပတ်သက်မှုရှိသည်ဟုဆိုကာဒေသခံအမျိုးသား5ဦးကိုဖမ်းဆီးခေါ်ဆောင်သွားကြောင်းအင်ရှိပြင်ရွာသားတဦးကပြောသည်တနင်္လာရီတိုင်းဒေသကြီးဒဝဲခရိုင်အင်ရှိပြင်းနှင့်တီတွတ်ပြင်းကျေးရွာများအတွင်းသို့အကျန်းဖက်စစ်ကောင်စီတပ်ကဒေသခံကျေးရွာသားများကိုဖမ်းဆီးမှုများလုပ်ဆောင်ခဲ့ကာပြန်လည်လွတ်ပေးခြင်းမရှိသေးကြောင်းတရဲချောင်းမြို့နယ်ဒေသခံများကပြောသည်ထို့ပြင်တရဲချောင်းမြို့နယ်အတွင်းဖြစ်ပွားနေသည့်နှစ်ဖက်တိုက်ပွဲများကြောင့်ဒေသခံ6000ကျော်စစ်ဘေးရှောင်နေကြရဆဲဖြစ်ပြီးမိုးရသည့်ကာလအတွင်းနေထိုင်စားတောက်ရေးကျန်းမာရေးအခြေအနေအတွက်လူသားချင်းစာနာထောက်ထားမှုအကူအညီများလိုအပ်မှုများရှိနေကြောင်းလည်းစစ်ရှောင်ကူညီသူများဆက်ပြောသည်အလားတူရေဖြူမြို့နယ်တွင်လည်းပြီးခဲ့သည့်ယနေ့မှစ၍ရားဖူရွာတဲ့အနီးအမှတ်၈ပြည်တောင်စုလမ်းမကြီးကိုပြန်လည်ထိန်းချုပ်ရရှိရေးအတွက်အကျန်းဖက်စစ်ကောင်စီကစစ်ကြောင်းထိုးနေခြင်းကြောင့်နှစ်ဖက်တိုက်ပွဲဆက်လက်ပြင်းထန်နေကြောင်းနေမြေခံတော်လန်ရေးအင်အားစုများထံမှသိရသည်လက်ရှိတွင်လည်းတီတွတ်ပြင်ရွာနှင့်အင်ရှိပြင်ရွာလန်းစုံတွင်ဂိတ်စခန်းချ၍လမ်းသွာလမ်းလာများကိုစစ်ဆေးမှုများလှုပ်ဆောင်လျက်ရှိနေပြီးငွေတောင်းယူမှုများလှုပ်ဆောင်နေကြောင်းတရက်ချောင်းမြို့နယ်ရှိစစ်ဘေးရှောင်ကူညီထောက်ပံ့နေသူမြေပြင်တာဝန်ခံဆိုသည်အကျန်းဖက်စစ်ကောင်စီစစ်တပ်တွေကဒီလိုတွေလုပ်နေကြတာတွေရှိတယ်နေရာတိုင်းမှာပဲဒီအချိန်မှာအကျန်းဖက်စစ်ကောင်စီတွေကဖြက်လေးဖြက်ပုံစံမျိုးတွေလှုပ်ဆောင်နေတာဖြစ်တယ်အခုချိန်ကနှစ်ဖက်စစ်ရေးတင်းမာနေတဲ့အချိန်ဒီလိုအချိန်တွေဒီလိုစစ်တပ်ကပိတ်ဆို့တဲ့နေရာတွေများလာရင်စစ်ဘေးရှောင်တွေအတွက်ပြက်လက်မှုတွေနဲ့ကြုံတွေ့လာနိုင်တယ်ဟုရွာတွေထဲကိုကားနဲ့ဝင်လာပြီးအမျိုးသားတွေကိုဖမ်းခေါ်သွားတယ်အခုထိပြန်မလွတ်လာသေးဘူးပြည်သူကာကွယ်ရေးတပ်တွေနဲ့အဆက်အသွယ်ရှိတယ်ဆိုပြီးဖမ်းသွားတယ်မိသားစုတွေကတော့စိုးရိမ်နေကြတာပြီးခဲ့တဲ့ရက်ကမှရွာထဲကနေစစ်ကြောင်းကပြန်ထွက်သွားတာဟုသူပြောသည်ထို့အပြင်အကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များကျေးရွာအတွင်ဝင်ရောက်လာချိန်ဒေသခံများက
交通特别多面设备，地大跟街越大面过，平时路面比路地一边特别多多面以，连续三个运动上边是面内，但不是边是面过吧？前面你是将边特成干面片，又上大酱，因是边地大看那是标的。个人苗大使用招金牛奶准时，博加塔将拍摄公司的视频码，这块为名的。个人苗大路苗也这么容易，个人苗大高贵也得多，不妨打开木匠，比给的拉马鲨鱼视频股松垮多加钱撇账，难免跟单位吸毒谈嘛低压的。给爱有这么哈，东南米克雷瑞图娘那边开演戏，牛奶东牛奶人，一苦奶是侬娃伊拉玛萨比，米拉贡提，阿拉达阿对，阿江帕是江西得意，阿江帕木娘讲，阿边麦一打比度，阿塞东乌得松个比，第二阿塞雷乌提开电影也是个地户，给爱有娘那边开演单位是度娘他妈低压的。将拍摄公司搭配为名的，比给的 April 那些超严厉马杀电笔，给也有天秋牙、索体、水晶牛奶转度，是将托文要拉多张，只要阿元马，伊能做得通的呀，那些是数码，抵达看数数包阿汤是呀，在国务看特别登上的呀张，给也有特别他给弟弟。将拍摄公司在阿那登边闹，南面苏木叶别瓦亚西岩楼上里多个人，苗大路苗叶这么罗那片，多人也因阿苏面内古邦家这么下东南面转石坎顶大块面新来个呀，那是前提。将拍摄公司石坎苏苏邦在困难苦过顶难改变，将拍摄公司不个送垮他个多石坎邦在苦西拉比撇地户嘞，个人有这么下东大文西度面他妈低压的。KNU 听秋牙所提学间召集内某沙地牛内东牛内是龙轮将拍摄公司的个人的级别开钱李长马本节带开钱边一些大比度牙骨潘西牧牙内些泥巴比龙内的一段账一苦路提开地手牧牙皮包牙间皮账让里面开牙标关牙不如说黑给个一苦路标的特别将拍摄公司的会为牙内片节约牙转度是江土文耀牙蓝的小队地大干比度牙骨潘西比文业当看木牙系的路表松多度牙来是给地户给人有当文系度牙个手的。比度瑞骨多拉撇西西多尾部多拉拉撇西将拍摄公司个阿拉对马比度那些是要骨潘西的那些是要推马马的臭路瑞骨将拍摄公司个为这当比罗边路比拉系的路的臭瑞个是对没亚罗呗表松你拉来是的。阿拉对马将拍摄公司的人那级别看目将是将个原来文笔你说了阿龙帮你爱那样阿龙别是多的故不如说黑给个撇色标的将拍摄公司这边个人那级有利用有彭杰烈宝马基督地松那阿塞东要提开目个这样阿塞里要是的地松呢阿塞东要提马明格里个那塞你要把的提开提马明格里里个超塞是要将拍摄公司人那几个你来路路别的闹得哭个没拉个博嘎的石坎家多比的闹白马都如石坎要不是将你变出拉的胡标的KAU 的人给人牛大使用高度的欧洲内密克雷旅途开演所提牛内转阿那等一间拍摄公司的马比度路路面啊并没差别比度路路面泥潭呀节约面转内如感杀道呀龙安鬼面转度一月节时时人那几面片一开带开开多照阿比没一打比度那无地松嘎那无提盖的呀也是给比那得刚地松开呀的KNU 所提牛奶转那汤那塞里库内从阿塞东耶内娘陈路人本子路切塞阿那等一间拍摄公司的克莱亚内亚超塞里马的亚那塞妈妈内的亚阿塞阿妈妈人那级的龙子一开开呀图人那级娘的这是结缘内娘安结缘人家要保管给的那汤那塞里库内从阿塞里耶人那陈路娘里边是克莱亚那塞马第二那些妈妈冷了鸡的龙皮开开呀也不跟节约转度家要保管给比多当然是谁超你提开的呀也是给的。
奶奶请问，克拉亚尼亚超市里嘛？对呀，阿婶阿妈妈，红为啥恁那只得龙皮开开呀？他们用只药，全都炸药包裹开皮，我都啥敢东西里那地送皮，无所谓哪的讲地送开呀吧的。奶奶请克拉亚尼亚里嘛？对呀，阿婶阿妈妈，得龙皮开开呀，让俺只药全都炸药包裹开的。最近皮下嘛，对呀，那些妈妈那龙招单只药人炸药包裹开的。奶奶请问，咱拍摄江西的嘛？对呀，那些妈妈、那龙他们别开开呀，可是边只药都炸药包裹开吧的，可是边只药对你太多，姑姑爷，你是姑你弟送开呀呗？昨天一超市那那那忙为数，你是超那东诺土阿婆那些困难的，你们车里得东西那多的，提开的呀也是给的。每天为客人对业务，不如说爱哪个？一张拍摄公司吧，个人路途里你台内赵龙基原来嘛是看差你啦，变老手多啦，这也白洗的嘞。真的是看机会个，不如拉么来么地地步，不苦走路是看过，这要是内容白虎标的。KNU 个人没有打使用内面被特为客人带么哈你来木啦没有内等你那一面白洗赵龙基张拍摄公司这是看嘛这不会为么的。从拉萨阿耶尼嘎，德萨坎中华大比布罗缪西，德萨坎坦度遍布王大将，给人有德马哈尼巴马苏迪，萨坎带开顶百比的，德耶泰人，阿赞拍摄公司德巴马，阿苏瓦迪达西给人，阿缪达鲁苗伊德马罗德人，可能用太阳都得他人，李伊内，彭杰带开大的一段，阿丹尼塞超内西，西西亚马诺波埃姆内。阿丹阿塞东尼西诺埃罗那乌地松多嘎阿萨乌东龙踢开别西多亚进来西的托地大西维都利昂达维亚阿詹拍摄公司德斯肯带开顶白肯亚比闹顿赵龙基接员人是内地阿詹拍摄公司德佩维米亚的斯肯人斯莱姆尼耶罗的一段斯肯受夸多金撇地户 KNU 德马哈雷达文西杜巴嘎也库罗索的比给的从那塞里耶尼嘎你帮你塞可能你家切塞的维都利昂达乌拉德斯坎古给人牛达鲁苗伊德马罗内基督教会伊德不忘德佩罗马德要带开顶拜南街比德斯坎市詹帕斯公司德佩文塞可能乌地松嘎要东塞就特别鲁苗多比斯坎人詹西的人奶娘家顶西亚给的户给人有德马哈雷巴嘎特别他的说吧赵龙基斯坎人切查你的阿詹帕斯公司以切林代言克拉亚这张你撇比因阿超社交系个斯坎受夸比闹布罗缪兰马基比是因路德斯坎的库人因阿变来熟悉的户来不如说爱哪个说的基督教会的名古套办白目内不得圣人母系的户所以表述的比给的人内人高圣男爷观内牛的米的屋内脑袋的大概牛的困难屋叔叔帮是侮辱啊内内内楼内亚都文要喷息给金撇的户你们破路都牛看牛的的屋的表的基督教会的这块名古套办内的户说的蒙比内德通克亚在土牛高山南也管内牛的米的乌巴文的大感是乌啊也库松拉杜迪亚白尊詹帕斯港西嘎潘西听听他讲牛看的人也面面谈嘛地亚的托杜比给的米拉公班嘎蒙比内拉买牛切塞如母给谁也不会问求过詹帕斯港西嘎潘西给的一段不会议如母姑你给谁也龙安呀亚一也三个亚章的大人米利亚求人破别他的阿那等皮生的十六月南岸也在庄楼下度内而且大比度呀詹帕斯港西以潘西金看个亚章南岸也就大呀姑你少少也等麦丹呀呀地亚的托边潘西看亚度是乌恩南阿乌马高山南鲁木古尼耶德马佩维米亚撇章迪西亚的片是阿那登比脑白蒙吉内人多兰耶涅不得圣人母等的亚片鲁木古尼耶佩维米亚把文迪大坎米亚古阿詹帕斯港西嘎马加克纳潘西穆西尼的路阿詹帕斯德瓦拉片鲁木古耶涅 Telegram 成年米亚马龙手母米亚章的米亚族潘西看亚金撇的
不妙昂内么素面也的拿昂路打怕潘看亚的娘生的那一座老妈过山那一关妈你的故乡特潘看亚的老天那要过来比都高贵一点对内阿三三西路手臂拉潘多的不标的潘西看亚都是乌斯老妈米达祖为娘内阿三对亚西多的来西一清晰德三亚也是看人听听看他亚在撇张也是看你你是的得令一米娘个手臂